Okay မင်္ဂလာပါကျွန်တော်တို့ CDS Computer နဲ့ပြန်လည်ကြိုဆိုပါရစေ CDS Computer ရဲ့ကျွန်တော်တို့ Python Programming သင်ခန်းစာနဲ့ကြိုဆိုလိုက်ပါတယ် Okay ကြည့်မယ် Python Programming စလုပ်မှာဖြစ်တဲ့အတွက်ကျွန်တော်အရင်ဆုံး Programming ဘာသာရပ်တိုင်းမှာကျွန်တော်ပြောနေကြဖြစ်တဲ့ Programming Environment အကြောင်းလေးပြောအောင်မယ်ဟုတ်ပြီလားဥပမာပဲကျွန်တော်တို့ကိုသားသမီးကိုကျွန်တော်တို့ဘောလုံးသမားဖြစ်ချင်တယ်ဆိုဒါမှမဟုတ်ဘောလုံးကဲသမီးကို F ဟုတ်တယ်နော်ဒေါက်တာဖြစ်ချင်တယ်ဆိုရင်ဆေးကြောင်းကို S ဟုတ်တယ်နော်ဟုတ်ပြီနော် engineer ဖြစ်ချင်တယ်ဆိုရင် engineer အကြောင်းကို app ဟိုဆရာမဖြစ်လို့ဆိုချင်တယ်ဆိုပညာရေးတက္ကသိုလ်ကို app အခုလဲလို့ပဲကျွန်တော်တို့ဒီဘာလုပ်ချင်တာလဲ programming လုပ်ချင်တာဖြစ်တဲ့အတွက် programming နဲ့ဆိုင်တဲ့စီကိုတွားဟုတ်မလားကွန်ပျူတာစဝယ်လာခြင်းကွန်ပျူတာ Windows တင်နေခြင်းမှာတော့ဒီလို programming ရေးလို့ရတဲ့ software တွေဖန်တီးပေးမထားဘူးဥပမာကျွန်တော်တို့Mac OS ပေါ့နော် Apple ကွန်ပျူတာမှာတော့ Python ဒီကွန်ပျူတာထဲမှာမူရင်းပါတယ်သူရဲ့ Windows ထဲမှာတစ်ခါလဲပါတယ် Linux တွေပါဆိုလဲတချို့ Linux တွေဆိုရင် Java ရေးဖို့တော့ Java ပါတယ်ဟုတ်ပြီတချို့ဆိုသူဆိုင်C# တွေပါတယ်အကုန်ပါတယ်ကဲသဘောတရားပါတတ်တာကိုပြောတာပါကဲလောလောဆယ်မပါဘူးလို့ပဲထားဘယ်ကွန်ပျူတာမှအဲ့လိုမပါဘူးမပါလာပြတော့ကျွန်တော်တို့ဒီ Python ရေးမယ်ဆို Python ရေးလို့ရအောင်ကျွန်တော်တို့ environment ပုံဝင်ခြင်းပါလို့ပြန်မလဲပြင်ဆင်ပေးရကဲ Python မှမဟုတ်ပါဘူးတခြား programming တိုင်းပါလဲအဲ့လိုပါပဲကြည့်မယ် programming environment ဘယ်လောက်မှမရှိဘူး programming တခုလုပ်ဖို့တော့ဘာလို့လဲပထမဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ဘာလဲဆိုရင်text editor to create computer program ဟောဘာမှမလို့ text editor ဆိုတော့ကျွန်တော်တို့ကွန်ပျူတာမှာ notepad လေးတခုပဲစလုပ်မယ်ဟုတ်ပြီအဲ့ဒါလိုစလိုမယ်လို့ပဲပြောတာတကယ် pro ဆန်းeconomics commercial software တွေကတော့ဒီလို text editor နဲ့တော့ရေးလို့မရဘူးလေမပြီးသေးဘူးလေစလေ့လာမယ်ဆိုရင်ပြောတာဟုတ်ပြီအနည်းဆုံး text editor ရှိရမယ်ကွန်ပျူတာမှာပါပြီးသား notepad ဆိုတာပါတယ် notepad စရေးလို့ရဒါပဲလုပ်လို့ရကျွန်တော်ဘာမှလုပ်လို့မရဘူး beginner အတွက်လို့စလို့ရတယ်ပြောတာနောက်ကြကြည့်မယ်အဲ့ဒါကိုကျွန်တော်နည်းနည်းထပ်ဖြည့်ထားတယ်အဲ့ဒါဘာလဲဆိုတော့ IDE text editor code editor IDE အသုံးမျိုးရှိမယ် code editor ဆိုတာကျွန်တော် Sublime တက်တော့ပါတော့ဗောနော်ရှေ့ဆိုသွားရင်လည်းသိလိမ့်မယ် okay နောက်တစ်ခုဘာလုပ်မဲဆိုရင်ကွန်ပျူတာ language ဖြစ်တဲ့တော့ကွန်ပျူတာ language မှာ2မျိုးရှိတယ်ဒီကိုလေ့လာမယ့် language ဒီဘယ်လို run တာလဲဟုတ်မလား high level language တွေပဲ high level language တွေဘယ်လို CP matching code ကိုပြောင်းတာလဲဟိုတချို့က combine လုပ်ပြီးပြောင်းတယ်တချို့က enterprise လုပ်ပြီးပြောင်းဟုတ်ပြီ beginner ဆိုအခု video file ဒါဒီ video file နဲ့စတာဆိုဒီ video file မှာစကားလုံးစိမ့်နေ combine enterprise ဘာတွေလဲဟာကြည့်မယ်နောက်မှသိလိမ့်မယ်နော်ဟုတ်ပြီဘာလို့မလဲဆိုရင်ကျွန်တော် combine လာဒီကိုလေးလာမဲ့ programming ဒီ combine တဲ့ software ဆိုရင် combine လာလုပ်မယ် combine လုပ်ပြီးမှ matching code ကိုပြောင်းနေဆို combine လာလုပ်မယ် as combine လာ to combine the program into binary formats ဟုတ်ပြီနော် binary format programming ဘယ်လိုလုပ်လို့လဲပြင်ကျွန်တော်တို့သွားမယ်ဟုတ်ပြီနော် Python programming ပေါ့နော်ဒါဒီသင်ခန်းစာဒီ Python ကိုဒါပြောပေမဲ့အကုန်လုံးနဲ့ဆိုင်တယ်ဘယ်လေ့လာလဲဆိုတော့အခုလေ့လာလဲ C# လေ့လာမလားလာတာC# နဲ့ဆိုင်တဲ့ editor တခုလိုမယ်ပြီးရင်တော့ C# ဒီဘာလုပ်တဲ့ဟာလဲ combined language လား enterprise language လား enterprise language ဆို enterprise လိုမယ် combined language ဆို combiner လိုမယ်ဒါပဲဟုတ်လားကဲနောက်တစ်ခုဒါ combiner လိုမယ် combined language နောက်တစ်ခု enterprise ဖြစ်နေခဲ့မယ်ဆိုဒီဘာလို့မလဲဆို enterprise လိုမယ် an enterprise to execute the program directly ဒါပဲ combine နဲ့ enterprise မတူဘူးလို့မှတ်ထားမယ်ကဲ programming environment ဘာမှမလုပ်ဒီ3ခုပဲလို့ဒီ3ခုရှိတာနဲ့ကျွန်တော်တို့ဒီစလို့ရတယ်โอเคမလားဟုတ်ပြီကဲကျွန်တော်တို့ပြောနေကြကြည့်မယ်ဒီ3ခုလိုတယ်ဆိုလိုတာကိုဖြည့်မယ်ကဲကြည့်မယ်ကျွန်တော်တို့ကွန်ပျူတာမှာဘာပါလဲ notepad ကတော့ဒီမှာကြည့်အစားဆုံးပါပြီဟုတ်ပြီကျွန်တော်တို့ဒီခုလောလောဆယ်ဘာလုပ်ပါလဲ Python လုပ်မှာဖြစ်တယ်ကျွန်တော်ကွန်ပျူတာမှာဘာမှမရှိ Python နဲ့ပတ်သက်တာဘာမှမရှိဟုတ်လားကျွန်တော်ဒီသင်ခန်းစာသွင်းဖို့တော့ကျွန်တော် Windows ကို reset ချထားတယ်ဘာ software မှမရှိဘူးဘာ software မှမရှိဘူးဆိုတာဖြစ်တယ်နည်းနည်း3သိန်းလေးတော့ရှိအောင်ပဲဒီမှာကြည့် Microsoft Word တို့ Adobe Reader တို့size ရဲ့ software လေးတွေ Photoshop လေးတို့ဒီလောက်ပဲရှိရပါကျွန်တော်ဘာမှမရှိနမူနာဒီမှာကြည့်ဒီမှာဆိုရင် .py ဆိုတဲ့ file ရှိတယ်ဟုတ်လားအဲ့ file ကျွန်တော်တို့ဖတ်သူ့ကိုနားလဲတဲ့ Python enterprise ဒါဟုတ်လားဒါ .py ဆိုတော့ Python ရဲ့ file မျိုးစားသူ့ကိုနားလဲတဲ့ Python enterprise ဒီကွန်ပျူတာထဲမှာမရှိသေးဘူး okay မရှိတဲ့ဖြစ်တော့ကျွန်တော်တို့ဘာလုပ်ရမလဲပထမဆုံးလေ့လာမှာဖြစ်တယ်အရင်ဆုံး down ပြီးမှကျွန်တော်ပြောစရာရှိတာဆက်ပြောမယ် okay ကြည့်မယ်အဲအကြောင်းဒီသင်ခန်းစာကိုကျွန်တော်ဘယ်လိုနာမည်ပေးမလဲဆိုရင် downloading the Python enterprise ကဲ down မှာဖြစ်တယ်ကျွန်တော်တို့ရဲ့ရှားပုံတော်မင်းသားကြီး Google or Firefox ကြိုက်တဲ့ browser ရင်ဖွင့်နော် browser ရင်ဖွင့်ကျွန်တော် Google Chrome ကိုဖွင့်လိုက်မယ်အဲ့မှာကျွန်တော်တို့ရဲ့ရှားပုံတော်မင်းသားကြီးမန်ဒတ်ခါရောက်ခဲ့ပြီ Google ရောက်လာကဲရှာပြီး Python P ရှာထားတာမှန်သိတာဗျာ Python ဆိုပြီးတော့တန်းကြတယ်ကဲရှာလိုက်မယ် Google မှာဆိုင် Python ဒီသူ့ရဲ့မူရင်းမူပိုင်ခွင့်ပိုင်ရှင်ရဘယ်ကောင်လဲဆိုစပကြီးမွေရပိုင်ဟုတ်တယ်လေ Python ဆိုစပကြီးမွေ online အောင်စမ်း
okay လောလောဆယ်20တရားဆိုမှာ Python ဆိုကြီးမွေဆိုတာကိုမေ့ပလိုက်တော့ online အောင်ဆန်းဆိုတာလည်းမေ့ပလိုက်တော့ဘာဖြစ်သွားလဲဆိုရင် Python ဒီ programming language ကယူသွားပြီသူနာမည်ကိုဒီကောင်ကိုပြောမဆိုယူရတဲ့ဖြစ်တဲ့တော့ဒီကောင်ကိုမူပိုင်ခွင့်ချိုးအောင်တရားဆွဲရမယ်okay နော်လကားစားတော့20တရားဆိုမှာ Python ဒီစပကြီးမွေမေတော့ Python is a high level programming language ဖြစ်လာကဲဘာမှလေမရှိနဲ့ down လိုက်တော့မယ် okay ဟုတ်လားမတောင်းခင်လေးမှာဒါဒီတိုင်းပြုံးစား down လိုက်လို့တော့ရတယ်မတောင်းခင်လေးမှာကျွန်တော်တစ်ချက် recommend ပေးခြင်းနဲ့သူ့ရဲ့ website လေးကိုအစအဆုံးလေးနည်းနည်းဖတ်ကြည့်လိုက်ပါဗျာကျွန်တော်နည်းနည်း highlight လေးပေးမယ်ဒါဒီသူ download တော့ download ဟောဘာရှင်းဘယ်လောက်ရောက်နေလဲ 3.8.5 ကိုရောက်နေပြီ okay ဒါလေးနှိပ်လိုက်တာနဲ့ကျွန်တော်သင်ခန်းစာပြီးသွားပြီဒီတစ်ဖြက်ရတယ်ဒါပေမဲ့ကျွန်တော်နည်းနည်းလေးဟော about စာလေးပိုင်းတော့ဘယ်လိုတွေဖြစ်ခဲ့တာလဲဘာတွေလဲညာတွေလဲသူ့ရဲ့အကြောင်းတွေရှိမယ် community ဘယ်လိုတွေရှေ့ဆက်ဖို့ရှိတယ်သူ့ရဲ့ရှေ့လုပ်ငန်းတွေပါလဲ news သူ့ရဲ့လုံးနေကြသတင်းတွေသူ့ရဲ့ event တွေရှိတယ်ကဲနမူနာနေနေကြည့်မယ်လားဒါတော့ getting start လုံးလုံးစလေးလာမဲ့လူတွေ beginner guide ဆိုတဲ့တခါလဲကိုယ့်ကိုယ်တော့ဆက်တာတွေသွားလို့ရဒါပေမဲ့ကျွန်တော်လုံးလုံး beginner ကိုအကြံပေးခြင်းတွေက program set study ကောင်းတော့ကောင်းတယ်ဒါပေမဲ့ programming လုံးဝအစမှာတော့ set study သွားမလို့နဲ့အချိန်ကုန်လို့နော်အချိန်ကုန်လို့ okay တခုတော့ဆရာသမားရဲ့လမ်းညွှန်ကိုတစ်ချက်လောက်တော့ယူလိုက်ပြီးပြီဆိုမှလမ်းကြောင်းပေါ်ရောက်ပြီဆိုမှ set study ပြေးလိုက်တော့ okay မနော်ဟုတ်ပြီကြည့်မယ်ဒါ download တာနဲ့ကျွန်တော်ပြီးဒါပေမဲ့ကျွန်တော် latest new တွေဟာကျွန်တော်တော့မှာ 3.8.5 အော်ဒီမှာ 3.9. is now available for testing 3.9 လဲထွက်တော့မှာစမ်းတယ်နော်ဘာရှင်းဟာဒီလောက်กว่าလားဘာရှင်းမြဲกว่าလဲကျွန်တော်တို့အဆင်ပြေပါမလားအပြေတယ်လေဒါဟိုနီးပညာတွေအများတန်းပြောင်းလဲနေတာဖြစ်တဲ့အတွက်ဟိုလိုတအားကြီးလိုက်မမီတာမဟုတ်ဟိုကျွန်တော်အခုသွင်းနေတဲ့ timeline ကိုဒီကောင် H ဖြစ်တော့ဟုတ်ပါကျွန်တော်ဘာရှင်းကကျွန်တော်ဒီမှာဒီတရားစာ 8.5 နဲ့သွင်းမယ်မကြခင်သူ9ဖြစ်မှာ9ဖြစ်မှာကျွန်တော်9လိုက်ပြောင်းအောင်မဟုတ်ဘူးပြောင်းရမလို့အဲ့မှာ9မှာဘာတွေပါလဲအစ်စ်မှာဘာတွေပြောင်းသွားလဲဘာလို့ဆောင်ကြတွေဖြုတ်လိုက်လဲဘလို့တွေထူးခြားလာလဲဆိုတော့ကျွန်တော်သတင်းလေးတွေဖတ်ပေးရတယ်โอเคမနော်okay မနော်ပြီးရင်လည်းသူ့ရဲ့အကြောင်းနေနောက်တစ်ခုဒီမှာကြည့် use for Python ဟာ Python ဘလို့ဒီနေရာမှာသုံးတာလဲ web development GUI development GUI development ဆိုသူ့မှာအများကြီးပဲ GUI framework တွေကျလား TKenda PyG object P1QT PySize Kiwi ဆိုရင်ဒါကျွန်တော်တခါတည်းလမ်းလေးကြောင်းခဲ့မယ်ဟို Python ကိုကျွန်တော် crop plus ဖုန်းနဲ့ run အောင်လုပ်လို့ရတယ်ဒီ UI ကဒါပေမဲ့နည်းနည်းတော့ပြဿနာတွေဖြစ်သေးတယ် Python မှာလောလောဆယ်အခြေအနေနော်လူတိုင်းတော့ source file လေး define ရေးပြီးတော့နေရာတိုင်း run နေတာပဲဟုတ်နော် web ဆိုရင်တော့ရတာပေါ့ web application ဆိုတော့ link နဲ့ run မှာဟုတ်ဒါပေမဲ့ဒါအဆင်ပြေသေးဘူးလောလောဆယ်နော်နောက်တော့ပြေးလာမှာပဲဒါနီးပညာအများနဲ့ပြောင်းနေတယ်အဲကြောင့်ကုန်လေးလာတာသူရဲ့သုံးတဲ့ level တွေ scientific number-based programming တွေမှာလည်းသုံးတယ်software development တကယ်နေရာတွေမှာလည်းသုံးတယ် framework တွေသုံးတတ်မယ် system administration တကယ် system 2တွေဆိုတော့ Funify software တွေလို့ကျွန်တော်တို့ဘယ်လို cleaner တွေလို့အဲ့လိုဟာတွေ system 2 software တွေလို့တော့နော်အဓိက programming တစ်ခုကိုနိုင်နေချွတ်နားလေသွားဘူးကျန်တာဘယ်လိုလမ်းကြောင်းသွားမလဲဆိုတော့Python နဲ့ဒါလုပ်လို့ရတယ်လို့ Java နဲ့လည်းဒါလုပ်လို့ရတယ် C# နဲ့လည်းလုပ် C နဲ့လည်းလုပ်လို့ရတယ်အကုန်လုံးလုပ်လို့ရတယ် Ruby ကြိုက်တာနဲ့အကုန်လုပ်လို့ရတယ်ဒါပေမဲ့သူ့ဟာသူတနည်းအားသာချက်လေးတော့ရှိလိမ့်မယ် okay မလားဟုတ်ပြီကဲဒါ website လေးကိုကျွန်တော်ကြည့်ပြအောင်လို့လမ်းညွှန်ပေးလိုက်တာပါဗျာ okay အဲ့ဒီဒါကိုအလုပ်လေးနဲ့တက်သေးပြလိုက်မယ်ဗျာ down လိုက်ကြဆိုsorry download Python နှိပ်လိုက် download Python 8.5 ရအောင်ဒါနှိပ်လဲတူတူပဲ Windows ပဲကျွန်တော်ပြလိုက်တယ်ဗျာနော် Windows တွေပဲသုံးများဒါ down လိုက်တာနဲ့သူနှိပ်လိုက်တာနဲ့ဘာမှစကားမပြောဒီမှာလာတော့ပြီဒီအောက်ခြေမှာ okay မလားဘာမှဂဲလက်သိရှိမှာမဟုတ်ခဏနဲ့သူဒေါင်းတာလေးတော့ခဏဆောင်မယ်နော် Python 8.5.exe အခုနဒေါင်းတဲ့ချိန်ကျွန်တော်ခဏလေးရထားပေးမယ်ဟုတ်ပြီဗျာခုနရက်နေတဲ့တောတွင်းမှာပဲဒေါင်းတဲ့ကိစ္စပြီးသွားတယ်ဗျာဘလောက်ထိမြန်လဲဆိုဖုံးပေနဲ့လှုပ်လို့နေမှာမြန်တာကွာဘာမှမကြလိုက်ဂဲလက်သိမရှိပါဘူးဒီမှာကျွန်တော်ရဲ့ download ဆိုတဲ့ folder ထဲမှာရောက်သွားတယ် right click နဲ့သူ megabyte ဘလောက်ရှိလဲကြည့်လိုက်ဘလောက်မှမရှိဘူးဒီ 25.5 megabyte ဆိုတဲ့ .exe file လေးတခုရောက်တာနဲ့ကျွန်တော်တို့ဒီ install လုပ်ပြီးတော့ Python ကိုစတင်သုံးပြုလို့ရ okay အဲ့ဆိုကျွန်တော်တို့ download တဲ့သင်ခန်းစာတွေမှာရမယ်နော် okay နောက်တစ်ခေါက်သင်ခန်းစာမှာကျွန်တော် Python ကို install မယ် install ရင်ဘာတွေထူးခြားသွားမလဲကွန်ပျူတာတွေမှာဘာတွေဖြစ်လာမလဲဘာတွေတိုးလာမလဲကျွန်တော်တို့ကြည့်ပြီးတော့သေသေးချာချာ install မယ်ပြီးရင်တော့ကျွန်တော်တို့ next stop run လိုက်ကြတော့ဗျာ okay thank you ဗျာ